Ravigo မှာဗီတာမင်နဲ့သတ္တုဓာတ်18မျိုး၊ဂျင်ဆင်း၊ Royal Jelly တို့ပေါင်းစပ်ပါဝင်လာကြောင်းနှိမ့်ချစွာအိပ်ပျော်စေပြီးအာရုံပြည့်နှံ့နှိုးထလာစေပါပါ။နေ့သစ်တိုင်းအတွက် Ready ပဲနော်။နှိမ့်ချစွာအိပ်ပျော်ပြီးအာရုံပြည့်နှံ့နှိုးထဖို့ Ravigo နဲ့အားပြည့်စုံ။တိုင်းသားတွေအနေနဲ့မိမိတို့အခွင့်အရေးအတွက်လက်နက်ကင်နေလဲနဲ့တောင်းဆိုတာဟာဒေသခံပြည်သူတွေကိုထိခိုက်နေနာစေတဲ့အတွက်တတိပြုသင့်တယ်လို့နိုင်ငံတော်သမ္မတဦးဝင်းမြင့်ကပြောကြားလိုက်ပါတယ်။ဒီကနေ့ဒီဇင်ဘာလ15ရက်နေ့မှာကြာရောက်တဲ့46နှစ်မြောက်ရခိုင်ပြည်နယ်နဲ့အတွက်ပေးပို့တဲ့တဝန်လွှာမှာတိုင်းရင်းသားအခွင့်အရေးတောင်းဆိုမှုနဲ့ပတ်သက်ပြီးသမ္မတဦးဝင်းမြင့်ကမိမိတို့တိုင်းရင်းသားများအခွင့်အရေးအတွက်လက်နက်ကိုင်နေလန့်ဖြင့်တောင်းဆိုခြင်းသည်ဒေသခံပြည်သူများအားအထူးအခိုက်အနည်းနာဆုံးဖြစ်စေသည်ကိုသက်ဆိုင်သူများအလုံးသတိပြုသင့်ပါသည်လို့သမ္မတဦးဝင်းမြင့်ကပြောထားတာပါ။ဒီမိုကရေစီလမ်းကြောင်းပေါ်ခြောက်လှမ်းနေတဲ့မြန်မာနိုင်ငံမှာတိုင်းရင်းသားများအနေနဲ့မိမိတို့လိုလားချက်တွေကိုရွေးချယ်ကကိုယ်စားလှယ်လောင်းတွေကတဆင့်လွှတ်တော်အတွင်မှာတင်ပြတောင်းဆိုနိုင်တယ်လို့ပြည်ထောင်စုညီချမ်းရဲ့ညီလာခံ27ရာစုပင်လုံးအစည်းအဝေးတွေမှာလည်းတွဲဆုံညှိနှိုင်းတဲ့နိုင်ငံရဲ့လမ်းကြောင်းတွေဖွင့်ထားပြီးဖြစ်တယ်လို့သမ္မတကဆိုပါတယ်။ရခိုင်ပြည်နယ်မြေပုံမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဦးဖေသန်းကအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရကကြွေးကြော်နေတဲ့ Federal ပြည်ထောင်စုလမ်းစဉ်ကိုအကောင့်ထယ်ဖော်ပြီးတိုင်းရင်းသားဒန်းတို့ညီများရေးနဲ့ဒေသဖွံ့ဖြိုးရေးကိုလှုပ်ဆောင်နိုင်မှသာငင်းချမ်းရဲကိုဥတည်နိုင်လိမ့်မယ်ဖြစ်တယ်လို့မှတ်ချက်ပေးပါတယ်ဒီသုံးသုံးပလဲအဲ့လိုဖြစ်မှအစိုးရရဲ့တပ်အေးတပ်တော်ရဲ့အဲ့လိုသုံးသုံးပလဲအဲ့ဒါဆွေးနွေးမှုလုပ်ပြီးမှအများများဆောင်ဆောင်အာဒီတပ်ဖွံ့ဖြိုးတိုးတက်ရေးကိုလုပ်နိုင်လာမယ်ဒီသာဖွံ့ဖြိုးရေးတိုးတက်ရေးကိုလုပ်နိုင်ပြီလေဒီသူတွေကငါတို့လည်းအခွင့်အရေးရလာပြီအဲ့ဒါဓာတ်လူကြီးတွေရလာပြီဆိုတော့ခံစားမှုတွေညံ့ညံ့ပေါ်ပေါက်လာမှာပေါ့ဟုတ်ကဲ့ဆိုရင်လက်နက်ကင်ရှင်စိတ်ပြည်ပြောရှိကြမှာမဟုတ်ဘူးဥရေပေါင်းတဲ့ကပြောလို့ရရင်လက်နဲ့မကင်ဘူးဥရေပေါင်းတဲ့ကပြောလို့မရရင်တော့လက်နဲ့ကင်ကြမှာအာဒါတဘောပါပဲဒါအပြင်ရခိုင်ပြည်နယ်ကရွေးကောက်ပွဲမကျင်းပနိုင်ခဲ့တဲ့မြို့နယ်တွေမှာလွတ်လပ်ပြီးတရားမျှတတဲ့ရွေးကောက်ပွဲပြန်လည်ကျင်းပနိုင်မယ့်အခြေအနေတစ်ခုရောက်အောင်သက်ဆိုင်ရာအဖွဲ့အစည်းတွေအားလုံးကဝိုင်းဝန်းကူညီဆောင်ရွက်ပေးကြဖို့နိုင်ငံတော်သမ္မတဦးဝင်းမြင့်ကအထုမြစ်တာရက်ခန့်တိုက်တွန်းထားပါတယ်2020ပြည်နှစ်ပါတီစုံအထွေထွေရွေးကောက်ပွဲကာလအတွင်းရွေးကောက်ပွဲမကျင်းပနိုင်ခဲ့တဲ့ရခိုင်ပြည်နယ်အတွင်းမှာရှိတဲ့မြို့နယ်တွေမှာဒီဇင်ဘာလ31ရက်နေ့မတိုင်မီရွေးကောက်ပွဲကျင်းပပေးစေလိုတဲ့ရခိုင်တပ် AA အဖွဲ့ရဲ့ထုတ်ပြန်ကြေညာချက်အပေါ်ကြိုဆိုကြောင်းနဲ့လိုအပ်တာတွေကိုဆောင်ရွက်ပေးသွားမှာဖြစ်ကြောင်းရခိုင်ပြည်နယ်နဲ့အတွက်တမတော်ကာကွယ်ရေးဦးစီးချုပ်ယုံကပေးပို့တဲ့သံဝင်လွှာမှာဖော်ပြထားပါတယ်ရခိုင်ပြည်နယ်ဟာနိုင်ငံစည်းပွားရေးလူမှုရေးပထဝီအနေအထားအရာအရေးပါတဲ့ဒေသတစ်ခုဖြစ်တာနဲ့အညီဒုတာဝန်အရေးသုံးပါးကိုတတိမူပြီးမိမိနိုင်ငံအကျိုးစီးပွားအတွက်သာပထမဆိုတဲ့အသည့်တရားကိုလက်ကင်ထားဖို့လိုအပ်ကြောင်းတပ်မတော်ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောပါတယ်။ရခိုင်ပြည်နယ်မှာတပ်မတော်နဲ့ရခိုင်တပ် AA တို့ဖြစ်ပွားခဲ့တဲ့နှစ်နှစ်နီးပါးကြာတိုက်ပွဲကြောင်းဒေသခံ2သိန်းကျော်စစ်ပေးဆောင်စခန်းတွေမှာခိုလုံခဲ့ရပြီးလက်ရှိမှာတိုက်ပွဲတွေရပ်တန့်နေတဲ့အတွက်ဒေသခံတချို့လည်းနေရပ်ပြောင်းနေကြပြီဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ကျွန်တော်နာနာပါ။